ကဲအားလုံးမင်္ဂလာပါဒီနေ့သင်ပေးမယ့်သင်ခန်းစာကတော့ကျွန်တော်တို့ရဲ့ Microsoft Office Excel 2016ထဲမှာBusiness Page ထဲက Transpose အကြောင်းလေးဖြစ်ပါတယ် Transpose ကိုတော့ဖို့အတွက်ပေါ့နော် Transpose ဆိုတာဘာတွေလုပ်လို့ရလဲဆိုတော့ဒီလိုမျိုး download ရေးထားတဲ့စာတွေကိုအလေအလိုက်ပြန်လုပ်လို့ရတယ်အလေအလိုက်ရေးထားတဲ့စာတွေကိုdownload ပြန်လုပ်ခွင့်ရှိတယ်အဲ့လိုမျိုးပါပဲဒါတွေ number စနစ်တွေက1 2 3 4 column လိုက်တက်ထားတဲ့ဟာတွေကို row လိုက်ပြန်တက်မယ်ဆိုရင်လည်းတက်လို့ရတာပေါ့နော်ကဲဒါဆိုရင်ပထမဆုံးရှင်းဝင်ကနေပြီးတော့သင်ခန်းစာလေးပြန်လုပ်ကြည့်မယ် January February March April အဲ့ဒါလေးတွေကိုကျွန်တော်တို့က copy ကူးလိုက်မယ် copy ပြီးရင်တော့ဒီနေရာမှာ business page ရှာမယ်ဒီဘက်ကနေပေါ့နော်ဒီတိုင်းတော့ business page ရှာမယ်ဆိုတော့ business ကနေပြီးတော့ business page regularly ထောက်ပြီးတော့လည်း business page ဆိုပြီးတော့လုပ်လို့ရပါတယ် business page ဆိုတဲ့နေရာမှာကျွန်တော်တို့ရဲ့ transpose ကိုရွေးပေးရမှာဖြစ်ပါတယ်နော်okay ကဲဒါဆိုရင်တော့ဒီနေရာမှာသူ့အနေနဲ့သူဒီဘက်ကိုကွက်တိကြာတော့တာကိုမြင်တွေ့ရမှာဖြစ်ပါတယ်ဒါကတော့ transpose လုပ်တဲ့ပုံစံမျိုးဖြစ်ပါတယ်အဲ့ဒါလေးတွေကိုပဲကျွန်တော်တို့ scanner ထွက်မယ် scanner ထွက်ပြီးတော့ sheet 2ကိုတော့မယ် sheet 2ဒီနေရာမှာကျတော့လားတွေကို column လိုက်လုပ်ထားတယ် January February March အဲ့ဒါကို row လိုက်ပြန်လုပ်ချင်တယ်ဆိုရင်သူ့ကို copy ပေါ်မယ် copy ပေါ်ပြီးတော့ဒီနေရာမှာ control ရယ် order ရယ် v ရယ်ချလိုက်မယ် control ရယ် order ရယ် v ရယ်ဆိုရင် business page ဘာကိုခေါ်ယူလိုက်တာဖြစ်ပါတယ် transpose ကိုအမှန်ရှင်းမယ်ပြီးရင်တော့ okay နှိပ်လိုက်လို့ရှိရင် January February March April May June July August September October November December ဆိုပြီးတော့12လကိုသူက row လိုက်လုပ်ပေးတော့တာဖြစ်ပါတယ် column လိုက်ကိုလည်းကျွန်တော်တို့ row ပြန်ပြောင်းခြင်းနဲ့နောက်ပြီးတော့ row လိုက်ကိုလည်းကျွန်တော်တို့ column ပြန်ပြောင်းခြင်းနဲ့ဆိုရင် transpose function လေးကိုသုံးပြီးတော့ business page လုပ်ပေးရမှာဖြစ်ပါတယ်နော်။ကြည့်နောက်ထပ်တစ်ခုကလည်းဒီ number စနစ်တွေက1 2 3 4စနစ်တီဒီမှာရှင်းနေတယ် number တွေဘယ်လောက်ထိပဲများနေပါစေပေါ့နော်ကျွန်တော်တို့တွေcopy ယူလိုက်မယ် copy ယူလိုက်ပြီးတော့အောက်ကို row လိုက်ပြန်လုပ်ချင်တဲ့အခါကျတော့ control ရယ် order ရယ် v ရယ်နော် control ရယ် order ရယ် v ရယ်နဲ့ business page ခေါ်လိုက်ပြီးတော့ transpose ကိုရွေးပြီးတော့ okay နှိပ်လိုက်တယ်ဒါဆိုရင် down လိုက်သူကဒီဘက်ကိုဒီနေရာမှာcolumn တစ်ခုနှစ်ခုသုံးခုလေးခုရေးထားတာကိုကျွန်တော်တို့ row 1 2 3 4 5 6 row လိုက်ပြန်ရေးတာဖြစ်ပါတယ်ကဲဒါဆိုရင်ဒါလေးရလို့မဟုတ်ဘူးကျန်တဲ့အရာမှန်သမျှအကုန်လုံးကိုcolumn ကနေ row လိုက်လို့ရှင်တယ် row ကနေပြီးတော့ column လိုက်ပြန်လို့ရှင်တယ်ဆိုရင်business page ထဲက transpose ဒါလေးတွေကအရင်ဆုံး copy ပေါ်မှာပေါ့နော် copy ပေါ်ပြီးတော့ business page control order v business page control order v ခေါ်လိုက်ပြီးတော့ transpose လုပ်လိုက်လို့ရှိရင်သူက download ပြန်ရလာမှာဖြစ်ပါတယ်အားလုံးပဲကျေးဇူးတင်ပါတယ်နောက်ထပ်ဗီဒီယိုသင်ခန်းစာ file လေးတွေမှာ business page နဲ့ပတ်သက်ပြီးတော့function နောက်ထပ် function လေးတွေပါတယ်လာမလဲဆိုတာကိုလေ့လာကြည့်ပေါ့နော်အားလုံးပဲကျေးဇူးတင်ပါတယ်အကြောင်းသူအကြောင်းသားတွေအားလုံးကျန်းမာချမ်းသာကြပါစေ